အားလုံးပဲမင်္ဂလာပါရှင်။မချနာတရင်ချန်နေရဲ့ဇွန်လ၄ရက်နေ့ review session တစ်ဆက်ပေါ်မှာဖြစ်ပါတယ်။ဆရှောင်းကလေးတွေကြောင့်ပုံမှန်တန်နေရေနောင်ချိအသက်တန်ကြောင်းမှာစတင်ချင်းပြောင်းလဲတက်မှတ်လိုက်ပါတယ်။ပြင်းပြူရွာမှာစစ်တပ်ရဲ့အစုလိုက်အပြုံလဲတပြတ်မှုကြောင့်ဒေသုံးသူ96ယောက်အထိရှိလာပါတယ်။တပွဲအခြေအနေတွေကြောင့်ခန္ဓာဆက်ဆောင်စခန်းကအကြောင်းသူကြောင့်သားနေရာလောက်ကြောင်းမအနိုင်သေးပါဘူး။စားရည်တရင်ကိုတက်ဆက်ပေးတော့မှာပါ။ကျမတို့စစ်စစ်သက်သက်ထမင်းနေဖြစ်ပါတယ်။နောင်ချိတ်တက်တန်ကျောင်းမှာဒေတာခန့်ကလေးတွေဒါမှကဆက်ဆောင်ကလေးတွေပါကျောင်းပုံမှန်တက်ရောက်နိုင်ဖို့အတွက်မနေ့ပိုင်းညနေပိုင်းတတော်စီခွဲပြီးတင်နိုင်အောင်စတင်ချင်းပြောင်းလဲသတ်မှတ်ထားရလို့သိရပါတယ်။အခုလို့ခွဲပြီးတင်ရတာဟာဆက်ဆောင်စခန်းကအသက်တန်တမိတ်ကလေးတွေကျောင်းလာရောက်အနမှုများပြားတဲ့အတွက်ကြောင့်ဖြစ်ပြီးအရင်နှစ်ကအယောက်တရာပဲရှိခဲ့ရကနေဒီနှစ်မှာတော့အယောက်600လောက်ထိရှိလာတာကြောင့်ဖြစ်တယ်လို့နောင်ချိတ်ဆက်ဆောင်စခန်းတာဝန်ခံကပြောပါတယ်။မင်းကလစအကျန်းချရမဲ့တော့ရကောမကြုံမလို့အမကျော်အခုကကျောင်းသူကျောင်းသားများတဲ့အတွက်မနေ့တတုံနဲ့ညနေပိုင်းတတုံတင်ပါတဲ့မူလတန်းနဲ့အလေးတန်းအစင်တရားမဲ့ကလေးတွေကတော့မိမိတို့ခလုံးနေတဲ့ခြေရောက်မှာရှိအလေးတန်းကျောင်းနေမှာတယောက်သူတွေများပြပြီးတော့တက်တန်အားလုံးနေပါကတော့နောင်ချိစရှောင်းစခန်းမှာလာရောက်အနံ့ကြရလို့သိရပါတယ်အဲဒါကြောင့်စရှောင်းစခန်းမှာနေထိုင်တဲ့တချို့အသက်တန်ကလေးတွေဟာနောင်ချိကျောင်းအထိသွားရောက်ကျောင်းတက်ရတာဝေးတာကြောင့်အချို့အဖို့လုပ်ပေးဖို့လည်းကျောင်းကားတွေလိုအပ်နေလို့သိရပါတယ်စင်ကရှိတဲ့သူတွေအတွက်လဲစီဖိုးရီစိတ်ပူရသလိုစင်ကမရှိတဲ့သူတွေအတွက်လဲခက်ခဲနေကြရတယ်လို့လေပောင်ကျေးရွာဆက်ဆောင်စခန်းနေကျောင်းသားမိဘသူကပြောပါရယ်တိုင်မရေနာမယဝတ်ရမ်စင်ကေဂျန်ရာမေနောင်ခင်းငါဒီရွာကနေနာယူဝတ်လောက်စင်ကစီရမယ်နောင်ချင်းမှာသွားတဲ့ဖို့ကလည်းမိဘတွေကအသွာအပြာအတွက်စိတ်ပူလမ်းစိတ်အသွာစိတ်ပူတာတွေရှိနေတယ်ရွာကျောင်းမှာကိုတန်းတီဝဲရှိရာကြောင့်စေတန်း၁၇တန်းနဲ့၁၂တန်းအထိတမိတ်သူတွေကရွာနဲ့အနီးဆုံးလို့ပြောလို့ရတဲ့နောင်ချင်းကျေးရွာအုပ်စုကအသက်တန်းချောင်းကိုတော်တဲ့ကြတာဖြစ်တယ်လို့ဆိုပါရယ်။မိုးရက်လေးတန်းတွေကြောင့်ပျက်စီးနေတဲ့နောင်ချင်းအသက်တန်းချောင်းကလေးခန်းသွင်းနှစ်သက်ဆောင်ကိုပြပြပေးဖို့အတွက်လည်းတောင်းဆိုနေကြပြီးတခြားကျောင်းဆောင်ကသူ့မိုးရေးလေးလေးလျာမယ့်အခြေအနေရောက်ရှိနေတဲ့အတွက်အများဆုံးပြပြပေးချဖို့လည်းတောင်းဆိုနေကြပါရယ်။ပလမင်းတင်တာအချက်ဘကဆက်ရောက်စကမရှိတဲ့ယူအာရီအလုံးကြောင့်ဖွင့်ရမယ်ဆိုပြီးဝိုင်းမွန်မြွနေပညာရေးမူကမနေ့ကဇွန်လ3ရက်နေ့မှာနောင်ချင်းအထက်တန်းကျောင်းကိုလာရောက်ပြီးပြောကြားသွားရလို့ဆိုပါရယ်ဝိုင်းမွန်မြွနေတွင်အတိုက်ပွဲတွေကြောင့်ဝိုင်းမွန်မြွရဲ့တောင်ဘက်ချမ်းအယောက်တင်မီတျောင်းကခက်ချိုမခန်းဒီနောင်ဟီအာလူတာလီစံကာခန့်လုံမိုင်းမော်နဲ့တာဆန်းစရိတ်ကျော်ရီအပါအင်းလီခါရှိအောင်မြင့်တဲ့အောင်မြင့်နဲ့ရွှေညံပင်ကာရယံကဆူယံတဘောယံနဲ့နမ်ဆိုင်ယံစားရိတ်ကျော်ကဒီတာခန်တွေဟာရွာလုံးကျွတ်ထိန်ဆောင်ခဲ့ရတာပါ။ဒါပင်ဝင်းမုံမျိုးပေါ်ရက်ွက်တွေဖြစ်တဲ့ရက်ွက်တင်းနဲ့305ကဒီတာခန်တွေအပါမြို့အရှိဘက်ဝင်းမုံရှောင်းလန်းတျောက်ဘက်ကကျော်ရီဖြစ်တဲ့မတင်းတံပေါင်ခောက်ကုံလပန်းဝူယံလမြံမုတ်ချင်းနဲ့နမောစားရိတ်ကျော်ကဒီတာခန်တွေအပါဝရှောင်းကျော်ဘက်ကဒီတာခန်တချို့လေးထိန်ဆောင်နေကြရပါတယ်။အတပါဆေဆောင်တွေဟာမြို့ရဲ့မြောက်ဘက်ခြမ်းအယောက်တိမီတျောက်ကခြေရော်တွေဖြစ်တဲ့မခေါ်ယံမခေါ်တီလပန်းနောင်ချင်းအင်ပေါင်ဟန်ကောငန်းမလီယံခေါင်းပူအစားရှိခြေရော်တွေပမာတမကကွေထူခြေရော်ဘက်တွေအထိတွားရောက်တင်လျှောက်နေကြရတာဖြစ်ပါတယ်ဖီတူလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့တရင်ချောင်းရည်ကိုပေးဖို့ခြံနေဆိုရင်တော့မချနာတရင်ချန်နေရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 3996333တင်းနေတဲ့ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။ပြည့်ပြူရွာမှာစစ်တပ်ရဲ့အစုလိုက်ပြောင်းလဲတပ်ဖြတ်မှုကြောင့်တိတ်ဆုံးသူ96ယောက်အထိရှိလာပါတယ်။ Theresa ကဆက်လက်သက်ပေးမှာပါ။ရခိုင်ပြည်နယ်စစ်တွေမြို့နယ်ပြည့်ပြူရွာမှာစစ်ကောင်စီတပ်နဲ့အပေါင်းအပါတွေရဲ့အစုလိုက်အပြောင်းလဲတပ်ဖြတ်မှုကြောင့်တိတ်ဆုံးသူ96ယောက်အထိရှိလာပြီလို့အရခတတော်အေကာဒီနေသမ္ပန်ထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့ဇွန်လနေ့ရက်နေ့ညပိုင်းကထုတ်ပြန်တုန်းကတော့တိတ်ဆုံးသူ53ယောက်ရှိခဲ့တာဖြစ်ပြီးအဲ့ဒီအချိန်မှာအမျိုးသမီး9ယောက်ပါဝင်ပါတယ်။အဲ့ဒီခြေကအမျိုးသမီး3ယောက်ရဲ့နာမည်ကိုမသိရသေးပေမဲ့ဂျန်နေတေဆုံတွန်52ယောက်ရဲ့နာမည်ကိုတော့အေကထုတ်ပြန်ချပါတယ်။ဒါပေမဲ့ဒီနေ့မှာတော့တေဆုံသူဟာ96ယောက်အထိရှိလာပြီလို့အေထုတ်ပြန်လိုက်တာဖြစ်ပြီးဆက်လက်စုံစမ်းစစ်ဆေးနေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့မေလ29ရက်နေ့ကအင်အား190ကျော်ပါတဲ့စစ်တွေအခြေဆိုင်စစ်ကောင်စီတပ်နယ်မိဖက်တွေဟာစစ်တွေမျိုးနယ်ပြန်ဖြူရွာကိုဖိတ်ဆို့ပြီးလူကြီးတွေကိုတာမကကလေးတွေကိုပါဖမ်းဆီးခဲ့ရလို့ဒေသတွင်းတည်င်းဌာနတွင်နဲ့အေအေရဲ့ထုတ်ပြန်ချက်အရသိရပါတယ်။အဲဒီနောက်ဖိနှိပ်ညင်ပန်းမှုတွေလုပ်တာမရင်ကျင်တာတံဖူးရှိတဲ့ပစ္စည်းတွေကိုလူယူတာအပြင်စစ်တပ်ရဲ့အပေါင်းအပါတွေကပြည်သူတွေကိုတပ်ဖြတ်ခဲ့ရလို့အေအေကထုတ်ပြန်ချပါတယ်။ယခုအဖြစ်အပျက်ဒီအရခပီဒူလူချူတရက်လုံးအတွက်တမိုင်းတွေမီဒီယာခါများမေးပြော၍ရနိုင်လိမ့်မည်မဟုတ်တော့ဖက်ဆစ်စစ်ကောင်စီရက်ဆက်ရုံမှသည့်လူရက်တစ်ခုအဖြစ်ကြံရစ်နေမည်မှအသေးအချပင်ဖြစ်သည်လို့လဲအေအေကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြောဆိုထားပါတယ်
ဒါအပြင်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးညွန်ကြားတဲ့သူတွေနဲ့အကောင့်အခြေဖော်တဲ့သူတွေကိုပြင်းပြင်းထန်ထန်လက်စားချေတွားမယ်လို့တုံ့ပြန်ထားတယ်လို့ရခိုင်ပြည်နယ်ကမြို့ရှိမြို့မှာကျန်နေတဲ့စစ်ကောင်စီရဲ့စခန်းတွေကိုလည်းဆက်လက်ထူးဆစ်ဆင်သွားမယ်လို့ကြေညာထားပါတယ်တပွဲချင်းတွေကြောင်းခန္ဓာဆောင်စခန်းကကျောင်းသူကျောင်းသားနေရာလောက်ကျောင်းမအနိုင်သေးပါဘူးစောစိုင်းကဆက်လက်တင်ဆက်ပေးမှာပါဝိုင်းမုံမြို့နယ်အတွင်းတပွဲအချင်းတွေမတည်ငြိမ်သေးတာကြောင့်ဝေယံကျေးရွာကဒေသခံတွေခိုးလုံနေတဲ့ခန္ဓာဆောင်စခန်းကကျောင်းသူကျောင်းသားတွေကျောင်းမအနိုင်ကြသေးဘူးလို့သိရပါတယ်အနည်းအနားကကျေးရွာတွေဖြစ်တဲ့လမြောင်မုတ်ချိတ်နမ်ဝါစတဲ့ရွာကျောင်းတွေလည်းမဖွင့်သေးတာကြောင့်မအနိုင်ကြသေးတာဖြစ်တယ်လို့ဆောင်စခန်းတာဝန်ခံကပြောပါတယ်中国的高山路龙溪啊ဘသူမှကြောင်းမတတ်နိုင်ကြသေးဘူးဒီဘက်မှာလည်းတိုက်ပွဲအခြေအနေကရှုံနေတော့တချို့ကပြည်ချင်းနာဘက်သွားတက်မယ်ပြောကြတယ်တချို့ကအဆင်မပြေဘူးဆိုပြီးပြန်လာကြသူတွေလည်းရှိတယ်ဝီယန်တကျော်တောက်လျှောက်ဘသူမှကြောင်းမအံ့နိုင်ကြသေးဘူးဝီယန်ကျေးရွာတလျှောက်ကလမြောင်မုတ်ကျိန်နဲ့နမ်ဝါရွာဘက်မှာမကြာခဏဆိုသလိုလက်နက်ကြီးပစ်ခတ်မှုတွေရှိနေပြီးဒေသခံတွေရဲ့နေအိမ်တွေမှာခြေရောက်ဖောက်ခွဲတာတွေဖြစ်နေတာကြောင့်နေအိမ်အသွင်းမနေရကြသလိုကလေးတွေကိုလည်းကြောင်းမအားရဲသေးဘူးလို့ဆိုပါတယ်ခန္ဓာဆစ်ဆောင်စခန်းမှာမူလတန်းကျိုအစင်ကနေအထက်တန်းအစင်အထိကျောင်းတက်ရမယ့်ကျောင်းသူကျောင်းသားဦးရေစုစုပေါင်း900နီးပါးရှိတယ်လို့သိရပါတယ်။မူလတန်းကျိုအစင်ကလေးတွေကိုတော့ဆစ်ဆောင်စခန်းအသွင်းမှာပဲအတင်းတော်ကနေဒီလအသွင်းမှာဖွင့်လှစ်တင်ကြားပေးဖို့ဆောင်ရွက်နေကြတယ်လို့သိရပါတယ်။တခြားအတန်းတွေကတော့ဒီနေ့ရဲ့အစိုးရကျောင်းမတက်နိုင်ခဲ့ရင်တောင်အင်္ဂလိပ်စာဖြစ်ဖြစ်တင်ကြားပေးနိုင်အောင်စီစဉ်သွားဖို့စဉ်းစားထားကြောင်းလည်းဆစ်ဆောင်စခန်းတာဝန်ခံကဆက်လက်ပြောပါတယ်။နော်ဝိုင်းမုံမြို့နယ်ကတော့တလရမ်ဆိုင်နေကနော်ဝိုင်းမုံမြို့နယ်မှာတော့တလလောက်ဆိုင်နေဆိုပြီးအခုလက်ရှိစစ်ကောင်စီအစိုးရပြောတယ်တဲ့အဲဒါကြောင့်တမြို့နယ်လုံးဖြစ်မဲ့တင်တယ်ဒါအပြင်ဝိုင်းမုံမြို့နယ်ရဲ့ဒီနေ့စာတင်နှစ်ကတော့လာမယ့်ဇူလိုင်လကနေနောက်နေ့မတ်လအထိဖြစ်မယ်လို့သိရပါတယ်ဝီယန်ချေရွာကဒေသခံပြည်သူအင်ချင်နီယာကျော်ဟာလွန်ခဲ့တဲ့ဧပြီလ9ရက်နေ့ကစပြီးရွာပြင်ဘက်မှာရှိတဲ့ခန္ဓာဆစ်ဆောင်စခန်းမှာတွားရောက်ခိုးလုံနေကြတာဖြစ်ပြီးတော့တချို့ဒေသခံရွာသားတွေကတော့မချင်နာမျိုးပဲနဲ့ခွေသူချေးရွာဘက်မှာတင်းရှောင်နေကြတယ်လို့သိရပါတယ်။ဒါအပြင်စားနပ်ရိက္ခာအတွက်နလစာအတွက်ပဲချုပ်တင်ပြင်ဆင်ခဲ့တာကြောင့်ဆေးဝါးတွေစားနပ်ရိက္ခာတွေနဲ့မိုးကတွေလိုအပ်နေကြတယ်လို့ဆစ်ဆောင်တွေစီကသိရပါတယ်။တောရုံတွေထဲမှာနေကြတာဖြစ်တဲ့အတွက်ငှက်ဖျားကာကွယ်ဆေးတွေလိုအပ်နေတဲ့အပြင်ချောင်းရီကိုအသုံးပြုရတာကြောင့်အရေးပြားရရန်တာတွေဖြစ်နေပြီးအရေးပြားလိမ့်ဆေးတွေလည်းလိုအပ်နေတယ်လို့သိရပါတယ်။လက်တလုံးမှာဝိုင်းမော်စစ်ကောင်စီတပ်58တပ်ရင်းကနေလက်နက်ကြီးပစ်ခတ်မှုတွေရှိနေတဲ့အပြင်ဝီယံပြည်သူစစ်စခန်းကနေလည်းပစ်ခတ်မှုတွေပြုလုပ်နေတဲ့အတွက်ရွာသေးကမပြန်ရဲသေးကြပါဘူး။ဒါအပြင်ဝိုင်းမော်မြို့နယ်အတွင်းကတခြားစစ်ဆောင်စခန်းတွေမှာလည်းကလေးတွေကျောင်းအနှံ့နှံရေးစူးစမ်းလှုပ်ဆောင်နေရပြီးတနင်္ဂနွေလုံးကကျောင်းတွေကတော့မနီယာဆွန်လာ3ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။မိုးရာသီမှာဖြစ်တတ်တဲ့ယောဂများကိုဘယ်လိုကာကွယ်ရမလဲ။မိုးရာသီမှာဖြစ်တတ်တဲ့ယောဂများကတော့ဒုက္ခဖြစ်ခြင်း၊တွဲလွန်ဒုက္ခဖြစ်ခြင်း၊ချောင်ဆိုးခြင်း၊ဗေကြောင်းနာခြင်း၊အေးမိခြင်း၊ဝမ်းပြက်ဝမ်းလျှော့ဖြစ်ခြင်း၊ငှက်ဖျားယောဂဖြစ်ခြင်း၊အရေပြားမှုဆွဲခြင်းစတဲ့ယောဂတွေကိုဘယ်လိုကာကွယ်ရမလဲဆိုရင်တောက်သုံးရည်ကိုတန့်ရှင်းအောင်ဂရုစိုက်ပြီးပါ။နာစီချောင်းဆိုးဖြစ်ပါကလက်ကင်ဘဝကိုဆောင်ပြီးပါ။ရှင်မကိုက်အောင်နေပြီးပါ။လက်တော့ဘဝကိုမိမိတူတဲ့သာသုံးပြီးပါ။ကျမရင်းနေညင်ညွတ်တဲ့အစားစာကိုစားသုံးပြီးပါ။အစားမစားမီလက်ကိုစင်ကြယ်စွာစီးပါ။တက်စင်ကဝီပြီးချိန်မှာလက်ကိုစင်ကြယ်စွာစီးပါ။တကူရည်တန့်ရှင်းရည်ပြုလုပ်ပြီးပါ။လူထူထက်တဲ့နေရာတွေကိုရှောင်ပြီးပါ။ယောဂါဖြစ်ပါကစောစီးစွာကုသမှုခံယူပါ။အရေးများများတောက်ပြီးပါ။မိမိပဝန်းကျင်တန့်ရှင်းရေးလုပ်ပြီးပါ။နေ့ဖြစ်စေညဖြစ်စေချင်းအောင်ထောင်ပြီးအိပ်ပြီးပါ။တုတ်ခွေးဖြစ်သူနှင့်လိပ်စိတ်ဆန်ခြင်းရှောင်ပြီးပါ။ဗီတာမင်စီပါဝင်တဲ့အသီးနှံများစားပြီးပါ။အမဲလွန်သောအသီးတွေမစားပါနဲ့။ဓာတ်ရုဆိုးစေးပါသောအစာစာများရှောင်ပြီးပါ။ရက်လွန်နေသောအစာစာများစားခြင်းရှောင်ပြီးပါ။အတာငါဟင်းသီးဟင်းရွက်များကိုတီးချစွာချက်ပြုတ်စားတော့ပါအစားစာများအားရင်းလုံးစကားဖြင့်စနစ်တကျဖုံးအုပ်ထားပါရင်းနာစာများမစားပါနဲ့ရေဝူကြိုချဲ၍တောက်ပါနေ့အချိန်တွင်အခန်းတွင်လေဝင်လေထွက်ကောင်းအောင်တကားပြတင်းပေါက်များအားဖွင့်ထားပြီးပါကိုယ်လည်းလှုပ်ရှားပြုလုပ်ပြီးပါပြေးဝစွာအနားယူပြီးပါမိုးရေထဲမှပြန်လာရင်ခြေလက်တွေကို၆တွေ့အောင်ထားပြီးပါမချောက်သောအဝိစာများဝစ်ဆင်ခြင်းရှောင်ပြီးပါတက်နိုင်မကရာသီဘောကာကွယ်စီများထိုးနှံပြီးပါစတဲ့ချက်တွေကိုတေးချာလိုက်နိုင်ဆောင်ရွက်ခြင်းဖြင့်မိုးရာသီမှာဖြစ်တတ်တဲ့ယောဂများကိုကာကွယ်နိုင်မှာဖြစ်တာကြောင့်မဖြစ်မနေလိုက်နာပါလို့မှားလိုက်ခြင်းပါလေဒီကနေ့သတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရာနေတောက်ကြနေ့အထိ
ည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းဒီချနာသတင်းချန်နယ် App, Facebook စာမျက်နှာ, YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။